ကျွန်တော်တို့ဒီခွန်ရှင်ကကျွန်တော်တို့ရှိမှာကျွန်တော်တို့ရှိရကျွန်တော်တို့ဆက်တော့မဟုတ်ပါဘူးကျွန်တော်တို့ရှိမှာကျွန်တော်တို့ယုံကြည်သူစားပက်လာအပ်ထားတာပါအဲကျွန်တော်တို့ဒါကိုဒီကောင်ရဲ့ပြဿနာကတော့ကျွန်တော်တို့ခံစားပက်ပြဿနာပေါ့နော်ခံစားပက်ပြဿနာပါကျွန်တော်ပြပါမယ် ဒီမှာအစ်မအပေါ်တည်ပုံမြင်ရပါတယ်ဒီမှာဆက်ဆက်တွေဒီလိုဒီမှာဆက်ဆက်တွေမြင်နေရပါတယ်အာထွန်ဆိုဘတ်ကိုဖြုတ်စီရပါမယ်နောက်တစ်ခုကဒီမှာစင်းချောင်းကြီးဖြစ်နေပါတယ်ဒီစင်းချောင်းကြီးဖြစ်နေပါတယ်အဲ့ဒါကကျွန်တော်တို့ developer ကိုဖြုတ်စီရပါမယ်နော်အဲကျွန်တော်တို့ကဒါအော်ဆာပဲလုပ်လိုက်တာမဟုတ်ဘူးနော်ကျွန်တော်ရှိရရောင်းရတာဆက်တော့မဟုတ်ပါဘူးဒီလိုယုံကြည်လို့လာအဲ့ဒါကျွန်တော်တို့တရားစင်ပြီးအောင် share လုံးဝဖိုင်အောင်ကျွန်တော်တို့ရုပ်ထုတ်ကောင်းအောင်ကျွန်တော်တို့ပြန်လုပ်ပါမယ်လောဆယ်ကျွန်တော်တို့ကထရန်စဖာဘတ်ကိုဖြုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကရှေ့ဖုံးဖွင့်လိုက်ပါမယ်ပြီးရင်နောက်ဖို့ဒီဖုန်းနဲ့ဗီဒီကလည်းဖွင့်လိုက်ပါမယ်ခုပြောလို့ရှိရင်ကျွန်တော်တို့ကထရန်စဖာဘတ်ရဲ့ break ကိုဖြုတ်ပါမယ်ဒီကောင်ကလော့ရှိတယ်ဆိုတော့ပြင်ဒီကောင်လက်ပြီးတော့ဖြုတ်လိုက်ပါမယ် အပင်းစုံစစ်ထုတ်လိုက်ပါမယ်ပြီးရင်နောက်တစ်ချက်ကဒီမှာလော့ရှိပါတယ်ဒီလော့ကိုဒီဘောချပြီးတော့ဒီထဲမှာရှိတဲ့နက်ကိုဖြုတ်ပါမယ်ဖြုတ်ပါမယ်အဲ့ဒါချက်ပြီးပါရေးဆိုလို့ရှိရင် ဒါယူမျိုးကိုဖြုတ်ပါမယ်။ဒါနဲ့ကလည်းပြောလိုက်ပါမယ်။ဖြုတ်ပြရင်ဒီကောင်ကိုဖြုတ်ပါမယ်။ဒီကောင်တစ်ဆင့်ချန်ထားပါနဲ့ဒီဗီဒကာကိုအော့ဆင့်ချန်လိုက်ပါမယ်။အဲဒါဆိုရင် ဒီမှာလော့နှစ်ခုရှိပါတယ်ဒီမှာနတ်နှလုံးရှိပါတယ်ဒီနတ်နှလုံးဖြုတ်ပါမယ်ဒီနတ်လုံးတစ်ခုပါဒီနတ်နှလုံးဖြုတ်ပါမယ်ဒီမှာနတ်နှလုံးတစ်ခုရှိပါသေးတယ်ဒီမှာပါဒီမှာဒီလော့ပါ အဲ့ကောင်ရအဲ့ကောင်ဖြုတ်ပြီးတော့မှဒီကောင်ဆွဲထုတ်လို့ရပါမယ်။ပြီးရင်ဒီကောင်လေးမှပြီးတော့ဆွဲထုတ်လို့ရပါမယ်။ဒါထရန်စဖာဖြုတ်လို့ပိုင်ပါ။အင်းဒီကောင်ဒါဖြုတ်ယူလိုက်ဆိုရှင်ဘောဘောကောင်ကိုအရင်တက်ရှင်းလို့ပါမယ်။ဒီကောင်ကြီးတက်ရှင်း ကျွန်တော်ကလုံးလုပ်လိုက်ပါမယ်နော်ကျွန်တော်ကိုပိုင်းတက်ရှင်လို့ပြလိုက်ဆိုလို့ရှိရင်ဒါတော့ဘာကိုဖြုတ်ပါမယ်။ ဖြုတ်ရင်ကျွန်တော်တို့ကဘာမှမဖြုတ်ပါဘူးနဲ့နှစ်သုံးလုံးမဖြုတ်ပါဘူးနော်ဒီလိုနှလုံးသုံးလုံးဒါကျွန်တော်တို့ကဒီကောင်ရင်ဖြုတ်ဒီကောင်ကလော့ဒီကောင်ရင်ဖြုတ်လိုက်မယ်ဖြုတ်ပြီးရလို့ရှိရင်သူကဒီနေရာလေးကိုလော့လိုက်နေတက်တက်ပြီးရင်ကောင်လေးကိုဖိပြီးတော့ဒီမှာသူရဲ့ရှိတဲ့နေရာလေးကိုတက်လိုက်ပြီးရင်ဒီကောင်လေးကိုမပြုတ်အောင်ဒီနှစ်လေးနဲ့ပဲပြန်ချက်ထားတယ်အဲ့ဒါ
Thank you.
Tiene arco. Ini lo buat sih. Nah, jalan dua. Jadi jalan apa? Ada sih, jalan dua. Tiku, jam pelai, dah jauh lagi. Pilih dia apa? Jauh lagi. Pilih di mana sih? Rulau, setau lah. Setau juga ini solusi. ทางเราก็เปลี่ยนไปดีกว่ามาเรียนเองอย่างเราไปแล้วเราจะขายที่อะไรเนี่ยแต่ไปเนี่ยทางเราเปลี่ยนไปนะที่ก็เราที่มาจีจีซานี่จ้านะที่อะไร Anima GD hari tuan sih dari mana sesari, na sesari, sesari. Hari itu tiada tuan sih itu apa? Masuk sih sesari. Air sesari ya, papi lagi masuk sih. Jutu dia kuhum sih barai. Ajar tahu tuan sih yang lama, na. Kalau tuan sih lebih apa? Lebih. Kalau tuan sih mulu barai. เอาไปเปลี่ยนดีทางเราแบบเดิมไหมเดิมมาใหญ่ตรงนี้โอเคที่กองกูที่กองกูต้องมาทำไงปีที่กองเนี่ยสุดท้ายนะสุดท้ายนะตอนนี้เราเปลี่ยนเราเปลี่ยนสกัดเลยว่าโตสูงมากนี่ที่เราได้ตรงไหมที่กองที่ช่วงเรียกเอาแบบนั้น อีกคนนี้เราไม่เอาแต่มาเปลี่ยนที่ก่อนแต่มาโมดีได้ไหมที่เพื่อนเราเป็นผู้หญิงนะต้องมือหลวมไหมอาโมดีประมาณนี้ใช่ไหม อะไรของพ่อบ้านหรือเปล่าไม่รู้มาพี่อะไรไอ้พี่อะไรตัวเองเราทำอะไรพี่บ้าน ไปดีๆแล้วเป็นเพื่อนบ้านไอ้รอบเช้ามาทำอะไรเตรียมมาเนี่ยจุนี่อะไรมาเป็นเท่าไหร่นะนี่ดาวเรียนทำอะไรกูอารมณ์ดีอ่ะฟังดูดีอ่ะ